ဒီပထမဆုံးတော့အမစ်လောကထေဥစားဝင်နေပြီးတော့ရန်ကုန်ရီဂျင်တိုင်နဲ့ပြီးတော့ရန်ကုန်ရီဂျင်မှာဒီဆင်ညီမတို့ international သွားဖို့တော်ညီမတို့သက်ဆင်တစ်ခါထပ်ပြန်ရတယ်ပြောညီမတို့တစ်ခါ international သွားဖို့တော်ညီမယူခင်ရပါရှက်ညီမရဲ့အဖေအနောက်နဲ့အရင် sporting ပြီးရဘာဘန်းနေနေစိတ်သက်မကြွားဖို့ဘာဘန်းနေနေကြိုးစားဖို့အတွက်ညီမရဲ့အဖေကအမြဲအနောက်ကနေခွန်အားတွေပေးရပြီးရောညီမကိုလမ်းပြပေးရဆရာဆမတွေညီမကိုဖက်ဖက်ကနေကူညီပေးရအကူရအမအများကြီးရှိပါရှက်ဆရာဦးချုံနဲ့ညီမစာချုပ်ရှိရပြီးတော့ညီမတို့ organization ကဆရာကုနောနဲ့စာချုပ်ရှိပါရဲ့ရှင့်စာချုပ်အနေနဲ့ကတော့လို့တင်းတင်းကျပ်တွေမရှိဘူးနှစ်ဦးနှစ်ဖက်သဘောတူပြီးညီမတို့စာချုပ်ချုပ်ထားတယ်ပြီးတော့အဆင်ပြေပါတယ်စာချုပ်နဲ့ဒီတိုင်ပွဲပြီးသွားရင်တော့ညီမတို့ commercial ရိုက်တယ် MTV ရိုက်ဖြစ်တယ်ပြီးတော့ဒီတရုတ်ဆောင်နဲ့တရုတ်ဆောင်မှာကူပူညီမဖုန်းတွေပါတင်ထားပါရဲ့ရှင့်ဆက်ပြန်ဖြစ်မလာတော့ရတော့တတိချမပြောမကြည့်သေးဘူးပေါ့နော်အမေညီမဒီတေးဥဆောင်ဘက်လက်ကူဖို့စီစီရှိရဲ့ကြိုးစားနေရဲ့ညီမအမှုပညာနဲ့ပတ်သက်ပြီးပေါ့နော်မစ်မမဟုတ်ဘူးတေးဥဆောင်မဟုတ်ညီမတေးဥဆောင်နဲ့ပတ်သက်ညီမအားလုံးဝတ္တနာပါတယ်ညီမကြိုးစားနေပါရှင့်